ဟုတ်မင်္ဂလာပါဟာဒီနေ့ဒီ Baby Kitchen နဲ့ပတ်သက်ပြီးတော့လုပ်ဖြစ်တဲ့အကြောင်းကဘာဖြစ်လို့လဲဆိုတော့ဒီလိုဒီ Stay at Home ကလာမှာလူညာဟိုအကုန်လုံးကဟိုရောင်းဝယ်လေတခုလုပ်ချင်ကြရပေါ့နော်ဆိုတော့ theory ကလည်းစားတော့ကတခုပြန်ရောင်းဝယ်သနာပါတယ်နောက်ပြီးတော့အဓိကသတိသင်ငင်ချင်းကဒီနေငငယ်လေးရပေါင်းလာလေးရနဲ့ပေါင်းလာ Best Friend ကသူကဟင်းချက်တာရပါရန်တော့အတီးရကြစားရန်တော့ဆိုနှစ်ယောက်ပေါင်းပြီးတော့လုပ်ကလေးတခုလုပ်မယ်ပေါ့နော်ဆိုသူပိုင်းနိုင်အောင် TV ဘက်ကလိုချင်တာလေးတွေရောဥမာ TV ရဲ့ menu လေးတွေဆိုဘလို့သစ္စာလေးတွေလုပ်မယ်ဘလို့စားစာလေးရောင်းမယ်စိတ်ကူးတယ်ပေါ့နော်အဲ့လိုမျိုးတွေလုပ်ပြီးတော့ဒီ baby kitchen ဆိုတာလေးကိုလုပ်ဖြစ်သွားပါအာဒီဝေဆောင်မှုအနေနဲ့ကကြတော့ TV တို့ဒါအကုန်လုံးဒါကတော့ TV ရဲ့ online shop တည်တံပေါ့နော်ဆိုတော့ live ပို့ပေးပါတယ်ပို့တဲ့အခါမှာလည်း TV တို့လက်အိတ်တွေနောက်ပြီးတော့စပင်းစီးတွေဟာတွေ fish တွေ mask တွေအကုန်လုံးတက်ပြီးတော့ဒါတက်နိုင်ဆုံးကာကွယ်ပြီးတော့ဒါဟိုစိတ်ချလုံခြုံအောင်စိတ်ချလုံခြုံရတဲ့အဲဝက်ဆိုက်တွေဝင်ပြီးတော့မှတီးတို့ဒါပို့တယ်ပေါ့နော်ပို့တဲ့ခါမှလည်း delivery ကိုတီးတို့ကိုယ်တိုင်ပဲပို့ပါတယ်တခါတလေတီးတို့ရန် delivery မနိုင်တော့တဲ့ခါကျရင်တော့ဟိုအတိ delivery နဲ့ပို့တယ်ပေါ့နော်ဒါပေမဲ့အကုန်လုံးတော့စိတ်ချလုံကြည့်အောင်ဒါ safety first ကတော့စိတ်ချပါတယ်နောက်ပြီးတော့တီးတို့ဒီလိုမျိုးထုတ်ပို့တဲ့ခါမှလည်းတီးတို့ကိုယ်တိုင်အိမ်မှာပဲထုတ်ပို့တာဖြစ်တဲ့အတွက်ကြောင့်မလို့ဟိုယောဂါပါတော့ဟိုပါလာစရာတော့မရှိဘူးပေါ့နော်အလုံးစုံစိတ်ချအောင်တော့တီးတို့လုပ်ထားပါတယ်ရှင်တီးတို့ထုတ်ပို့တဲ့ခါမှလည်းလက်အိတ်တွေသုံးနေကြွကြွကိုခြီးရအစားလက်အိတ်နဲ့ပဲခြီးရဲလို့မျိုးပေါ့နော်ဆိုမက်စ်တွေလည်းအကုန်လုံးတက်ထားတယ်ဟဲနက်တွေလည်းဝတ်တယ်ပြီးလို့ရှိရင်ဒါအကုန်လုံးတက်နိုင်တဲ့များတော့ safety first လုပ်ထားပါတယ်ဒီနုမိညာရှင်နေအကုန်လုံးဒီလို COVID-19 ကာလအတွင်းမှာဈေးရောင်းတာနဲ့ပတ်သက်ပြောရမလဲဆိုတော့ဒါသမားဈေးဝယ်လုံစားတာပဲလीနော်မဟုတ်တာလုံစားတာမဟုတ်တာနောက်ပြီးတော့ဟိုလည်းပြောဖို့လည်းကောင်းတယ်မှန်တယ်ကြလို့ရှင်ဟိုနုမိညာရှင်ကဒါရောင်းနေကိုစီလာပို့ပေးရေကိုကလည်းကိုရောင်းနေဟာလေးပို့ပေးနောက်ဆုံးလေဟိုတယောက်နဲ့တယောက်ကလေအော်သူစားသူဟာလေးကောင်းတယ်ကိုဟာလေးကောင်းတယ်အပြန်လည်းဖလှယ်ကြရေပြီးပဝင်းကြီးရင်ဟိုကြီးတို့ဒါချစ်တဲ့လူတွေရော Facebook မှာရောအကုန်လုံးကြီးညာပေးရေပြပြပေးရေစပိုင်းပြီးတော့ဟိုအိမ်မနေနဲ့လည်းဟိုစီးပွားလေးဖြစ်တယ်လို့မပြင်းရတော့နောက်ပြီးချင်းချင်းရိုင်းပင်းကူညီရလဲကြရေပေါ့နော်ကြည်တိရောသဘောကြပါတယ်ဒါလေးကိုပေါ့နော်အော်နောက်တစ်ခုကကြတော့တီးတို့ဒီနုမိညာရှင်နေကပုံပြရောင်းရတယ်ဆိုတာတော့ဟုတ်ပါလိမ့်မယ်ဘာဖြစ်လို့ဆိုသေးတယ်နုမိညာရှင်နေနေနဲ့မိပုံများတယ်ဟိုပရိသတ်တွေရှိရဲ့ချစ်တဲ့သူတွေရှိရဲ့နောက်ကျတော့တီးဆိုလို့ရှိရင်တီးရောင်းနေဆိုလို့ရှိရင်ဟိုချစ်တဲ့လူတွေကတီးမှုလို့တီးရောင်းတာမှုလို့ချစ်လို့အားပေးရဲဆိုမျိုးတွေလည်းရှိရဲ့ပေါ့နော်ဆိုတဲ့အတွက်ကြောင့်မလို့အာဒါတော့ကောင်းသောဟိုအချစ်ခံအချင်းပေါ့နော်အဲ့ဒါကြောင့်မလို့ဒါနုမိညာရှင်နေပူရောင်းရောင်းရင်ပူရောင်းရလားဆိုတော့ဟုတ်ပါတယ်အတိုင်းဒါတခုထီတော့ပူရောင်းရတာပေါ့နော်ဟုတ်ကဲ့ပါဒီဆိုင်လေးကတော့ရေရှည်ဆက်လုတ်သွားဖို့ရှိပါတယ်ရေရှည်ဆက်လုတ်သွားဖို့ရှိရဲ့ဆိုတော့တိတိကဟိုဒီဟာကိုအချောက်ချမ်းလေးတွေလေဒီအခုဆိုလို့ရှိရင်ကြက်သား6ဖုတ်လေးထုံမယ်ပေါ့နော်ကြက်သားကိုနေလန်းထားပြီးတော့ဒီရောဓာမီသွေးအေးဒီနဲ့ပြန်ဖုတ်ပြီးတော့ငောင်ရမ်းကြောက်လေးလိုပဲစီဆိုင်မဆိုင်ဘူးပဲဆိုတော့ဒီလိုကြက်သား6ဖုတ်လေးလည်းထုတ်ဖို့ရှိရေဆိုတော့တီးရရောဒါအရေးရှိဟိုစီးပွားရေးတစ်ခုအနေနဲ့လုပ်သွားဖို့ရှိပါတယ်ဒါပေမဲ့စိုင်နေပါရတော့ခုဖြစ်မှာတော့မဟုတ်ဘူးပေါ့နော် online base ပဲလုပ်ဖို့ရှိပါတယ်ရှင် menu သစ်လေးတွေကလည်းအခုတီးရရောဒါလုပ်ထားတဲ့ချင်းမိုင်ခေါက်ဆွဲဆိုလို့ရှိရင်ချင်းမိုင်ရနေပြီးတော့ဒီချင်းမိုင်မြို့လေးမှာရောင်းနေသူတို့ရဲ့ဒီလိုခေါက်ဆွဲတိုင်းကိုတီးရပြန်လုပ်ထားတာပေါ့နော်ဒီတော့အဲ့လေးဆိုလေရန်သဘောကြကြရဲအားပေးကြရဲနောက်ကနန်းကတော့ဒါအရင်ထူးကြတဲ့ menu တော့မဟုတ်ဘူးဒါပေမဲ့ကနန်းချက်ကလေးလည်းအားပေးကြရဲပေါ့နော်အခုဆိုလို့ရှိရင်ဒီချင်းမိုင် menu ချင်းမိုင်ခေါက်ဆွဲဆိုတဲ့ဟာလေးကိုလည်းအားပေးရဲအခုဒီကျသား6ဖုတ်လည်းထုတ်မယ်ပေါ့နော်ဆိုတော့အဲ့ဒါလေးကိုလည်းအားပေးစေချင်ပါတယ်ရှင်ဟိုအကုန်လုံးတော့အစားအသောက်ကတော့ဒီလိုစီသန့်နာပဲသုံးနေအကောင်းဆုံးနေပဲသုံးထားပါတယ်ဟိုနောက်ပြီးတော့ဟိုဒီလိုဆိုပို့ပြီးတော့ risk များပါတယ်ဘာဖြစ်လို့လဲဆိုတော့ဟိုဒီလိုနုမိညာရှင်တယောက်ကရောင်းတဲ့အတွက်ကြောင့်မလို့မကောင်းရင်လည်းမကောင်းတဲ့ဟာချက်ချင်းနဲ့မထွက်နိုင်တယ်လို့ကောင်းရင်လည်းကောင်းတဲ့ဟာချက်ချင်းနဲ့မထွက်နိုင်တဲ့အတွက်ကြောင့်ဒီဘက်ကတော့အကောင်းဆုံးဖြစ်ရမယ်တီးတို့စူးစမ်းပြီးတော့ရောင်းပါအဲအကောင်းဆုံးအကောင်းဆုံးဖြစ်အောင်တန်ရှင်းမှုပေါ့ရတာပိုင်းရောအကောင်းဆုံးတီးပြီးတော့တီးဆိုလည်းအခုရောင်းနေ page မှာပဲလာမှာ personal account မှာပဲမှာပေးရဲ့လူတိုင်းပို့ပြီးတိုင်းနဲ့တီးဟို feedback လေးအမြဲပြန်မေးရပေါ့နော်ကောင်းလားဘာလို့အလဲငန်းသလားပေါ်သလားချင်းသလားချိုးသလားအကောင်းဆုံးပြန်မေးပြီးတော့ဒါတီးတို့ကောင်းအောင်လို့ပြန်မေးပြီးပြုပြင်ထားပါအဲပြန်လုပ်ထားစူးစမ်းထားရပေါ့နော်ဟုတ်ဆိုဟိုဒီ page လေးကနေပြီးတော့စားတော့ကလေးမှာနေအားပေးခြင်းနဲ့ဆိုလို့ရှိရင် baby poo kitchen ဆိုတဲ့ဒီ page လေးကနေမှာရပါရဲ့ရှင်အာဒီအားပေးကြတဲ့လူတွေရောနောက်ပြီးတော့တီးတီးကိုမွန်လို့ချစ်လို့ဆိုပြီးတော့ဒါတကူတကကြီးပဲစားကြတဲ့လူတွေရောကျေးဇူးများကြီးတင်ပါတယ်ဟိုဘယ်လိုတချို့ဆိုလို့ရှိရင်အိမ်မှာ pick up လာလုပ်ရင်းနဲ့တချို့ကျအိမ်မှာလာယူရတယ် delivery မလို့ခြင်း pick up လာလုပ်ရင်းနဲ့ချစ်လို့ဆိုပြီးတော့ mode တွေပါပေးသွားတယ်လို့ပြောဆိုရမ်းကြည့်ရပါတယ်ဆိုတော့ဒါဒီအတွက် coffee ကလာတော့မဟုတ်ပါဘူးဒါပြောကြကိစ္စတကူဖြစ်တဲ့အတွက်ကြောင့်ရေရှည်တဲ့စီးပွားရေးတကူအနေနဲ့လောက်တော့မှာပါရှင်ကျေးဇူးများကြီးတင်ပါတယ်